Friday ရှိကိုပြန်လာမယ်ဆိုရောက်ကြောင်းညီမပြန်လာမယ်โอเคပါချီအမေနဲ့တော့ဒီကိုရဲ့ friend တွေနဲ့ treaty မှုအမြဲတမ်းရှိရှင်ပါတယ်နောက်ထပ်လည်းအများကြီးစူးစမ်းအောင်ပါပါပုံစံတစ်မျိုးမဟုတ်တစ်မျိုးနဲ့အမြဲတမ်းပရိသတ်ရှိကိုရောက်လာမှာပါရှင် explain ဖို့တော့မရှိတော့ပါဘူးရှင်ဒါပေမဲ့ဒီအနုပညာနဲ့တော့တစ်ခုခုနဲ့တစ်ခုခုတော့ရှင်းဆဲဖို့ရှိပါဒါပေမဲ့ကျမကငေကလေးက business လောကထဲမှာပဲရှင်းတင်ရှင်းတာပါရှင် business လောက်ရတာကြိတ်တယ် business ကိုပဲပို့ပြီးအားသာတယ်ဆိုတော့လေ business ပဲပို့လို့ဖြစ်မှာပါရှင်ကျမနာမည်ရှိပါဟုတ်ကဲ့ပါကျမရဲ့ကျမကိုချစ်ခင်နေတဲ့ကျမရဲ့ friend တွေအကုန်လုံးတည်ပါတယ်နှင်းဂရိခရှိပေါ့နော်ဟုတ်ကဲ့ပါအများကတော့နှင်းဂရိကိုတည်ကြဒါပေမဲ့ရှိလို့လေးခေါ်ကြပါတယ်ရှင်ရှင်ဖြစ်ကြတာကြာကျမနာမည်နာမည်အရင်းကတော့ဒီရွှေပေါ့နော်ဒါပေမဲ့လှိုင်းပေါ်မှာလူတည်များတာကတော့နှင်းဂရိပေါ့နော်နှင်းဂရိဆိုပြီးလူတည်များဒါပေမဲ့ကျမကကိုနာမည်ပါတော့ရွှေရွှေတဲ့ဆိုတဲ့စကားအမည်နဲ့သုံးဖြစ်ပါတယ်ရှင်ဒီနေ့ရိုက်ကူရီယာကြတော့ဒီပေါ့နော်ဒီနေ့ product တစ်ခုရဲ့မိတ်ဆက်ပေးရှင်တာအားလေးပေါ့နော်ပြီးတော့ကိုရဲ့ friend တွေနဲ့လည်း treaty မမလုပ်တာတော့လည်းကြပြီဆိုတော့ဒီနေ့ interview ဖြစ်ဖြစ်တာပါရှင်ကျမထုတ်တဲ့ product တွေပါနော်ဒီရှင်နဂါးခေါင်းရှူရည်ရောနောက်ပြီးတော့မျက်နှာသိပ်ဆေးတော့ရေချိုးဆက်ပြတော့ secret တော့နောက်ပြီးတော့ပေါက်ဆေးတော့ပေါ့နော်၃လေးမျိုးရှိပါလေရှင်စိတ်ခုကကြတော့လေဒါကိုရဲ့ email တစ်ခုပေါ့နော်ဒီ product ထုတ်ရှင်နေဆိုတာကိုငင်းငယ်လေးကကိုရဲ့ product တစ်ခုပေါ့နော်ဒါမဲ့ကိုမြန်မာနိုင်ငံကရောကိုရဲ့ပြီးတော့ရခိုင်လူမျိုးတွေအတွက်ရောနောက်ထပ်တင်းရင်းသားတဲ့လူမျိုးအတွက်ရောကိုမြန်မာနိုင်ငံမှာကိုနိုင်ငံကပစ္စည်းကိုတုံးစီရှင်နဲ့စိတ်ဆန္ဒနဲ့ထုတ်ပြတာပါရှင် Miss Free ပြန်ခဲ့တာဟုတ်ကဲ့ပါရှင် Miss Free ပြန်ခဲ့တာဆိုရင်တော့နေ့နေ့တော့ကြာနေပြီပေါ့နော်အခုကတော့ဒီ Photoshop လေးတွေလောက်ဖြစ်တယ်ပြီးတော့အကျွမ်းနာလေးတွေလေးလက်ခံဖြစ်တာပေါ့နော်နောက်ထပ်ကိုရဲ့ brand တွေကိုရဲ့ business တွေကိုလည်းလုပ်နေရတယ်ဆိုတော့ဒီဖက်မှာလည်းထီထီမုံနေသွားတာပါရှင်အနုပညာကတော့လေလုံးမှာပါထီထီမုံဦးနေလောင်းနေနေဆိုနိုင်ငံရေးတွေမကောင်းတာရယ်ပြီးတော့ဒီဖက်မှာလည်းအလုပ်တွေနေများနေတာအရင်နဲ့ပြီးတော့ဒီကိုရခိုင်ဖြစ်မှာရောတင်းသားညင်ကုံမုံတမတွေရောအာနေချက်တွေအများကြီးရှိတယ်ဝန်းနေမှုတွေကြည်ကွင်းမှုတွေအများကြီးရှိတယ်ဆိုလို့ကျမလည်းအာဒီကိုထက်တူခံစားရတဲ့ဓာတ်တွေကိုကြည်ပြီးတော့လေအားကြောင့်မို့အခုနေနေလောက်တော့ပုံတော့မလုပ်ဖြစ်သေးတာပါရှင်ပရိသတ်ရှိကိုပြန်လာမယ်ဆိုရောက်ကြောင်းညီမပြန်လာမယ်โอเคပါချီအမေနဲ့တော့ဒီကိုရဲ့ friend တွေနဲ့ treaty မှုအမြဲတမ်းရှိရှင်ပါတယ်နောက်ထပ်လည်းအများကြီးစူးစမ်းအောင်ပါပါပုံစံတစ်မျိုးမဟုတ်တစ်မျိုးနဲ့အမြဲတမ်းပရိသတ်ရှိကိုရောက်လာမှာပါရှင် explain ဖို့တော့မရှိတော့ပါဘူးရှင်ဒါပေမဲ့ဒီအနုပညာနဲ့တော့တစ်ခုခုနဲ့တစ်ခုခုတော့ရှင်းဆဲဖို့ရှိပါဒါပေမဲ့ကျမကငေကလေးက business လောကထဲမှာပဲရှင်းတင်ရှင်းတာပါရှင် business လောက်ရတာကြိတ်တယ် business ကိုပဲပို့ပြီးအားသာတယ်ဆိုတော့လေ business ပဲပို့လို့ဖြစ်မှာပါရှင်အာတရုတ်ဆောင်လောကထဲမှာလည်းအဲ့အကြတော့လေကျမအတွက်အရှင်နီနီလာယူရအောင်ပါပေါ့နော်အခုချိန်မှာဒီမိမိဖက်ကလည်းကျမဖက်ကလည်းဒီစူးစမ်းနေရတဲ့ဖက်တွေမှာအသိပ္ပိအရှင်မပေးနိုင်တာလေးဆိုင်တယ်လေအားကြောင့်မို့ဒီ business တွေကိုနည်းနည်းအားသာနေတာပါရှင်ကျမဒီအခုထောက်နေတာကြတော့ခေါင်းရှူရေးရွှေနဂါးဆက်ပြရေပေါ့နော်နောက်ပြီးရေချိုးဆက်ပြ secret တို့မျက်နှာသိပ်ဆေးတို့ပြီးတော့ပေါက်ဆေးတို့ဟေးရကောက်တို့အများကြီးလာမှာပါရှင် branding အများကြီးထောက်နေကိုစူးစမ်းပါပါမယ်ရှင်ဟုတ်ကဲ့ပါ၃ဖို့အတွက်လေးတိတ်တန်းရှင်းပါတယ်ပြီးတော့အားပေးဖို့ရှင်နဲ့လက်တွေ့ဖို့အတွက်လည်းရှေ့ကိုချစ်ခင်တဲ့ညင်တင်းသားညင်ကုံမုံတို့မတွေကိုလည်းပြောရှင်းပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်တင်းသားညင်ကုံမုံတို့မတွေရောကျမကိုချစ်ခင်တဲ့တင်းသားညင်ကုံမုံတို့မတူတရားချင်းစီတဲ့ကိုအမြဲတမ်းတတိယနေပါတယ်နောက်ထပ်ပေးလဲအားပေးကြပါအောင်လို့တတိအမြဲတမ်းရနေပါတယ်ပြောရှင်းပါတယ်ရှင်